मिंगला बा पीजो एंटरटेनमेंट डॉट कॉम गा नी जोजो बा रे खम्या ကျွန်တော်တို့ ကဘာကြီး ဟာ ထူးဆန်း အန်အော်စရာ တွေ နဲ့ ပြည့်နှံ့ နေတဲ့ နေရာ တစ်ခု လို့ ဆိုနိုင် ပါတယ် အင်တာနက် မှာ လည်း နေတိုင်း လို့ ထူးဆန်း တဲ့ အဖြစ်အပျက် တွေ အန်အော်စရာ ကောင်း တဲ့ အကြောင်း အရာ တွေ များစွာ ကို ရှာဖွေ ကြည့်ရှု နိုင် ကြ ပါတယ် ကျွန်တော်တို့ ရဲ့ ကဘာ လောက ကြီး ရဲ့ မထင် မထား တဲ့ နေရာ တွေ မှာ မမျှော်လင့် တဲ့ ဖြစ်ရ စမ်း တွေ ကို လည်း တွေ့ ရ တတ် ပါတယ် ဒါကြောင့် ဒီ ကနေ့ အစီအစဉ် မှာ တော့ ကဘာ က ထူး ကြတဲ့ အကြောင်း အရာ တွေ နဲ့ အစမ်း ပြတဲ့ တရား တွေ အကြောင်း ကို စူးစီး တင်ဆက် ပေး တော့ မှာ ပါ အထူးသဖြင့် နာမည် ကြီး တဲ့ တရား တွေ ရဲ့ အောက် မှာ မြင် ရ ခဲ့ တဲ့ ထူး ကြတဲ့ ဖြစ်စဉ် တွေ ကို စူးစီး တင်ဆက် ပေး တော့ မှာ ပါ ဟုတ်ကဲ့ အစီအစဉ် လေး မစခင် မှာ ကျွန်တော်ရဲ့ ဒုတိယ မြောက် channel လေး ဖြစ် တဲ့ ပြည်စုံ entertainment ဆိုတဲ့ channel လေး ကို လည်း တွားရောက် အားပေးဖို့ တောင်း ဆို လိုက် ပါတယ် ပုံနေတဲ့ မိချောင်း ဒီ အဖြစ်အပျက် ကတော့ အိန္ဒိယ နိုင်ငံ ရဲ့ မြို့လေး တစ် မြို့ မှာ ဖြစ် ပါတယ် အများ ပြည်သူ တွေ တွာလာ အသုံး ပြု နေတဲ့ တရား အောက် မှာ ရှာ ပါတဲ့ တိရစ္ဆာန် တစ်ကောင် ကို တွေ့ ခဲ့ ကြတာ ပါ တရား ပတ်လိုက် မှာ လဲ လူ အုပ် က ဝိုင်း ကြည့် နေ ကြပါ တယ် အနာမ ဖြတ် သွား တဲ့ သူ တွေ က တော့ ဘာ ဖြစ် တယ် ဆို တာ ကို မ သိ ရ ပေ မယ် နည်း နည်း လောက် စုံ စမ်း ကြည့် လိုက် တာ နဲ့ လူ တွေ က ဘာ ကို ကြည့် နေ တယ် လဲ ဆို တာ ကို ချက် ချင်း သိ ရှိ နိုင် မှာ ပါ တတိ ရှိ တဲ့ လူ 2 ယောက် က တရား အောက် မှာ လှုပ် ရှား နေ တဲ့ မိ ချောင်း ကို ကြိုး နဲ့ မျှား ပြီး ဖမ်း ဖို့ စူး စမ်း နေ ကြတာ ပါ တကယ် လို့ များ မိ ချောင်း ဟာ ဒီ တရား အောက် မှာ ဆက် ရှိ နေ မယ် ဆို ရင် အနာ က လူ တွေ အတွက် အသက် အန္တရာယ် စိုး ရိမ် စရာ ရှိ လား တေချာ နေ ပါ တယ် ဒါကြောင့် မလို့ ဒီ မိ ချောင်း ကို ဖမ်း ဖို့ စူး စမ်း နေ ကြတာ ပါ ဒါပေမဲ့ သူတို့ 3 နဲ့ ကြိုး က မ ခိုင်တာ ကြောင့် မိ ချောင်း က ယုံ တဲ့ အခါ မှာ ကြိုး ပြတ် သွား တာ ဟာ လဲ စိတ် လှုပ် ရှား စရာ ကောင်း လို့ နေ ပါ တယ် လူ တွေ လဲ ယင် တမမ နဲ့ ကြည်နေ ကြ ပါ တယ် ခဏ ကြာ မှာ တော့ မိ ချောင်း ဟာ အဖမ်း မခံ ပဲ ထွက် ပြေး လွတ် မြောက် သွား ခဲ့ ပါ တယ် တရားဆောင် इंजीनियर जस्टिन लुडक्स တိစောက်ခဲ့တဲ့ San Francisco က တရားကို တစ်စီတစ်ကောင်က ကင်ထားတဲ့ ပုံကို online ပေါ် တင်လိုက်တာနဲ့ ကြည့်ရှုသူ အတော်လေးကို မျှပြသွားခဲ့ပါတယ် အရုပ်က ကင်မရာ နဲ့ အရိုက်မခံပဲ မျက်နှာကို တစ်ဖက်လှည့်သွားခဲ့တာ ပါ ကြည့်ရတာက တော့ တကယ် ဖြစ်နေတာ နဲ့ တူပါတယ် တချို့က တော့ ဒီ ပုံဟာ computer animation တွေနဲ့ လုပ်ထားတယ် လို့ ဆိုပါတယ် ဟုတ်ကဲ့ ပရိသတ်တွေက ဘယ်လို ယူဆမိသလဲ ဗျာ တကယ် ဖြစ်ခဲ့တယ် ဆိုရင် တော့ ဒီ တရားဟာ ထိတ်လန့်စရာ ကောင်းနေတာ တော့ အမှန်ပဲ ဖြစ်ပါတယ် ထူးဆန်းတဲ့ အလင်း ဒီ တရား ပေါ် မှာ တွေ့ ခဲ့ ရတဲ့ ထူးဆန်း တဲ့ အရာ ကို သတင်း တင်ဆက် သူ တွေ ရဲ့ နောက် မှာ ပြသ ထား တဲ့ ဗီဒီယို မှာ တွေ့ ရှိ ခဲ့ တာ ပဲ ဖြစ် ပါ တယ် သူတို့ တွေ ဟာ တရား အကြောင်း နဲ့ အဲ့ ဒီ အနီး တစ် ဝိုင် မှာ ဖြစ် လေ ရှိ ရဲ့ ယာတိ ဥဒု အခြေ အနေ တွေ ကို တင် ဆက် နေ ကြ တာ ပါ တိုက်တိုက် ဆိုင် ဆိုင် ပဲ သူတို့ သတင်း ကြော်ညာ နေ တော့ မှာ ပဲ တရား ပေါ် မှာ ထူးဆန်း တဲ့ အရာ တစ် ခု ပေါ်လာ ခဲ့ ပါ တယ် ဒီ တရား ကို တေချာ ကြည့် မယ် ဆို ရင် တရား ရဲ့ ဘယ်ဘက် ခြမ်း မှာ ထူးဆန်း တဲ့ အလင်း တစ်ခု ပေါ် နေ တာ ကို မြင် ရ ပါ တယ် အဲ့ အလင်းက ကာမီ ရဲ့ အလင်းမျိုး မဟုတ် ဘဲ တနေရာ ထဲ မှာ တောက်ပ နေ တဲ့ အလင်း မျိုး ဖြစ် ပြီး အလင်းက လှုပ် ရှား နေ တာ ဖြစ် ပါ တယ် တရား အောက် က အကောင် များ ဂရိ နိုင်ငံ က နာမည် ကြီး တရား သစင် ရဲ့ အောက် မှာ တန်ပေါင် တွေ ကို တွေ့ ကပ် ပြီး တွား နေ တဲ့ ထူး ခြား တဲ့ တတ္တဝါ ကို ညဘက် မှာ တွေ့ ခဲ့ ကြ ပါ တယ် ရန်နေတဲ့ တရဝ မျိုး မဟုတ် ဘဲ လှုပ် ရှား နေတဲ့ တက်ရှိ ဆိုတာ က တော့ သိကြ ပါတယ် ကဘာ မှာ အမြင့် ကို တွေ့ ပြီး တွားတွား တက်တဲ့ တိရစ္ဆာန် တွေ များ သွား ရှိ ပြီမဲ့ အခု မြင် တွေ့ နေရတာ က တော့ ဘလို့ အကောင် လဲ ဆိုတာ စိတ် ဝင် စား စရာ ကောင်း ပါတယ် တချို့ တွေ က တော့ ဒါဟာ မျက် ဝင် ဖြစ် မယ် လို့ ယူဆ ထား ကြ ပါတယ် ဟုတ်ကဲ့ ပရိသတ်တွေ က ဘလို့ ထင် လဲ ဗျာ ဒါဟာ တက်ရှိ တကောင် ဖြစ် တယ် ဆိုတာ က တော့ ငင်း စရာ မရှိ ပါဘူး ထူးဆန်းတဲ့ အကောင် ကျွန်တော်တို့ ကဘာ ကြီး ဟာ ထူးခြား စမ်းကြဲ မှု တွေ နဲ့ ပြည့်နှံ့ နေတဲ့ အတိုင်း အစမ်းတကျယ် ကိစ္စ တွေ ကို တွေ့ ရ လေ ရှိ ပါ တယ် တခါက ကဘာ လှည့် ခီး သွား တယောက် ဟာ ထိုင်း နိုင်ငံ က ကျွန်း တစ်ခု စီ ကို လေးလိုက် ခီး ထွက် ရင်း ကြောက်ကူ တစ်ခု မှာ ထူးဆန်းတဲ့ အကောင် တစ်ကောင် ကို တွေ့ ခဲ့ ကြ ပါ တယ် ဒီ အကောင် ဟာ အတော် ကို ထူး ခြား တဲ့ တက်ရှိ တရဝ တစ် မျိုး ဖြစ် ပြီး Star Wars ရုပ်ရှင် ကား တွေ က ဂျိုသား တွေ နဲ့ တူး လို့ နေ ပါ တယ် ကင်မရာ နဲ့ ရိုက်ကူး ထား တဲ့ ဒီ ဗီဒီယို ကို ကြည့် မိ သူ တွေ က တော့ ဒါဟာ မှင်စာ တစ်ကောင် ဖြစ် မယ် လို့ ယူဆ နေ ကြ ပါ တယ် ကနန္ဒရာ နောက်ထပ် ထူး ခြား တဲ့ တရား က တော့ ကနန်း တွေ အပြည့် အုပ်စု လိုက် တရား ဘော က နေ ဖြတ် တန်း သွားလ နေ တဲ့ တရား ဖြစ် ပါ တယ် ဩစတြေးလျ နိုင်ငံ က ခရစ်စမတ် ကျွန်း မှာ တည်ဆောက် ထား တဲ့ တရား ဖြစ် ပြီး တရား ဘော မှာ တော့ အနီးရောင် ကနန်း တွေ များ စွာ သွားလ လှုပ် ရှား နေ ပါ တယ် အထူးသဖြင့် ကနန်း တွေ ဟာ သူတို့ ရဲ့ မျိုး ပွား ရာသီ တွေ မှာ ပို့ ပြီး တွေ့ ရ လေ ရှိ ပါ တယ် တရား အောက် မှာ သာ မက ပဲ တရား ဘော မှာ လည်း တစ် ဖက် က နေ တစ် ဖက် ကို ကူးတန်း သွားလ နေ တာ တကယ် ပဲ အသေးရစရာ ကောင်းလာ ပါ တယ်
ဒီလိုပဲကဘာမအုပ်စုလိုက်တော်ပြောင်းနေကြတဲ့တိရိစ္ဆာန်တွေတော်တော်များများရှိပါတယ်။ဒါကတော့တဘာဝတရားတစ်ခုဖြစ်တာကြောင့်ကနန်းတွေဟာသူတို့ရဲ့မျိုးပွားရာသီမှာတခြားနေရာကိုသွားပြီးတာပေါက်ကြလေရှိပါတယ်။ ကျောက်ဆရာအကောင်းဆုံးတရာဒီတရာကတော့အမေရိကန်နိုင်ငံမှာအထူးကြဆုံးတဲ့ကျောက်ဆရာအကောင်းဆုံးတရာဖြစ်ပါတယ်။မေရီလင်းနဲ့ကတည်းချက်စပီပင်လေကိုဖြတ်တန်းသွားလာတဲ့တရာဖြစ်ပြီးတရာရဲ့အရှိဟာ၄မိုင်ကျော်ရှည်လျပါတယ်။ပင်လယ်ရေမျက်နှာပြင်ကနေပေးနေရအမြင့်ရှိပြီးပတ်လယ်မှာလည်းရေပင်ကလွဲလို့တခြားဘာမှမရှိပါဘူး။၄မိုင်ကျော်ရှည်တဲ့ဒီတရာဘော်ကိုတယောက်တည်းဖြတ်တန်းသွားလာခြင်းသူတွေ
ဆိုကြပါတယ်တင်မင်းတရာဒီတရားကတော့တကယ်ကိုကြောက်စရာကောင်းတဲ့တရားပါမြေပြင်ကနေအမ်တန်မြန်မာလွန်းလာကြောင်းမိုးပေါ်မှာလမ်းလျှောက်နေသလိုဖြစ်ပါတယ်တရုတ်နိုင်ငံမှာတည်ရှိပြီးတရားပေါ်မှာဖျက်လျှောက်သွားမဲ့သူဟာမတော်တဆမဖြစ်အောင်ခါးကိုကျိုးနဲ့ချီပြီးအပေါ်ကနေထိမ့်မိထားပါတယ်ခြေတလန်းလောက်မှားလိုက်တာနဲ့အောက်ကိုကျွံကျသွားမှာဖြစ်ပါတယ်လူတစ်ယောက်ဖျက်သွားတာကတော့အမ်တန်ကြောက်စရာကောင်းလာပါတယ်သူကသူ့ကိုချီထားတဲ့ကျိုးကိုအာမကိုပဲမကြောက်မလန့်အ мян ပြေးသွားတဲ့အခါမှာသူ့ကိုချီထားတဲ့ကျိုးဟာပြတ်သွားတာကိုသူမသိလိုက်ပါဘူးတကယ်လို့အဲ့ဒီနေရာမှာသာသူခြေချော်သွားမယ်ဆိုရင်တေချာပေါက်အောက်ကိုကြာပြီးတေသွားမှာဖြစ်ပါတယ်တောပြောင်းတရာကျွန်တော်ရှိမှပြောခဲ့တဲ့ကနန်းတွေပြင်းထန်နေတဲ့တရာလိုပဲတိလိစံနေအတွက်တီးတန့်တိဆောက်ပေးထားတဲ့တရာတွေကိုအမေရိကန်နိုင်ငံရဲ့အ мян လန်းတွေမှာတွေ့ရှိနိုင်ပါတယ်ကားလန်ကိုဖျက်ကူးလာတဲ့တော်ရိုင်းတိလိစံတချို့ကားတိုက်ခံပြီးတေသွားတာကိုခဏခဏကြုံနေရတာကြောင့်တော်ပြောင်းတဲ့တိလိစံတွေရဲ့အသက်ကိုကာကွယ်တဲ့အနေနဲ့တိလိစံတွေအုံပြုဖို့အတွက်အမေရိကန်နိုင်ငံမှာဂုံးကြော်တရားတွေကိုတိဆောက်ပေးထားပါတယ်။တချို့တရားတွေကိုတော့မြေအောက်မှာဆောက်လုပ်ပေးထားပါတယ်။ဒါကြောင့်တိလိစံတွေဟာလမ်းတစ်ဖက်ကိုကူးဖို့ဖြစ်လာတဲ့အခါမှာတရားအောက်ကနေကူတန်းသွားလာတတ်ကြပါတယ်။မန္တရာတရုတ်နိုင်ငံမှာရှိတဲ့မှန်တရာအကြောင်း online ပေါ်မှာမသိသူမရှိသလောက်ကိုလူသိများပါတယ်။ဒီမှန်တရာရဲ့အလျားဟာပေပေါင်း1400ကျော်ရှိပြီးမြေပြင်ကနေပေ1000ကျော်အမြင့်မှာတည်ဆောက်ထားတာဖြစ်ပါတယ်။ကမ္ဘာပေါ်မှာတော့အရှိဆုံးနဲ့အမြင့်ဆုံးမှန်တရာတစ်ခုဖြစ်ပါတယ်။ဒီနေရာကိုခီးသွားတွေကိုဆွဲဆောင်ဖို့အတွက်အဓိကရည်ရွယ်ပြီးတရုတ်အစိုးရကတည်ဆောက်ပေးထားတာဖြစ်ပါတယ်။လာရောက်လည်ပတ်သူတွေလည်းများပြားလျက်ရှိပြီးမှန်ပေါ်မှာလမ်းလျှောက်တဲ့သူတွေဟာစွန့်စားမှုတစ်ခုကိုလုပ်လို့ကျဉ်နှက်သွားတဲ့သူတွေရှိသလိုလမ်းတဝက်မှာပဲကြောက်ပြီးဆက်မသွားရတော့တဲ့သူတွေလည်းရှိနေကြပါတယ်။ဒီတရားရဲ့မှန်ဟာကြည်လင်လွန်ပြီးအောက်ကမြေပြင်ကိုထင်းထင်းရှားရှားမြင်နေရတာကြောင့်အောက်ကိုမကြာခဏငုံကြည့်သူတွေအများစုကတော့ကြောက်လန့်သွားကြတာများလာပါတယ်။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ကမ္ဘာပေါ်မှာထူးဆန်းတဲ့တရားစီစဉ်အကြောင်းကိုစူးစီးတင်ဆက်ပေးခဲ့တာပါ။ဘယ်တရားကပရိသတ်တို့အတွက်စိတ်ဝင်စားစရာကောင်းပြီးဘူးတရားဖြစ်စေတယ်လဲဆိုတာကိုခေါမမပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်ကျွန်တော်ရဲ့စီစဉ်လေးကိုတော့ဒီနေရာမှာပဲအဆုံးသတ်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။